အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Smile Line ရဲ့နောက်ဆုံးနေ့ကိုရောက်ရှိလာပြီ Smile Line routine morning and night ဒီအကြောင်းကိုပြောပြပေးသွားမယ် Smile Line အတွက်ဒီ routine ကိုပဲပုံမှန်လုပ်ပါအစဉ်ပြေလာပါလိမ့်မယ်ကဲဒါဆိုစလိုက်ရအောင်မနက်ပိုင်းလိမ်ရမယ့်အရာ3ခုနံပါတ်1 gentle cleanser နူးညံ့တဲ့မျက်နှာသစ်ဆေးနံပါတ်2 moisturizer အဆိုဓာတ်ထိန်းညှိခြင်းနံပါတ်3 sunscreen နေရောင်ခြည်ကာကွယ်ခြင်းဒီတစ်ခုကတော့အရေးကြီးပါတယ်ဘာလို့ဆိုတော်တော်များများကမလိုအပ်ဘူးလို့ယူဆတတ်ကြလို့ပါဒါဆိုရင်ညအတွက်ဆက်သွားလိုက်ရအောင်နံပါတ်1 gentle cleanser နံပါတ်2 serum hyaluronic acid peptide နံပါတ်3 retinol ဒါကိုတော့တစ်ပတ်မှ2ကြိမ်ပုံမှန်လုပ်ရင်လုံလောက်ပါတယ်နံပါတ်4 moisturizer အဆိုဓာတ်ထိန်းညှိခြင်းညအတွက်ကတော့ဒီလေးခုပုံမှန်လုပ်မယ်ဆိုရင်လုံလောက်ပါတယ်ဒါဆိုရင် simple routine ကို consistency တည်တံ့စွာနဲ့လုပ်ရင် line တွေတတ်တာပါလိမ့်မယ်အားလုံးကိုကျေးဇူးတင်ပါတယ်